အားလုံးပဲမင်္ဂလာပါဗျာခုနှစ်သားသမီးများဆေးချန်နယ်ကိုကြီးချမ်းမနေပြည့်စုံကြပါသည်ဗျာဆရာတော်လက္ခဏာတရားလေးဥမြတ်မှုဖြစ်ပါတယ်ဗျာဒီအခုပြမယ့်အချက်လက်ကတော့အရေးကြီးပါတယ်လူတယောက်မှာဥမှာဘလို့ကောင်းကျိုးတွေပါမှာလဲပေါ့ဒါကအရေးကြီးတဲ့အချက်ကိုဆရာကစုဆောင်းထားတာပါစုဆောင်းထားတာဒီလိုဆရာအခုပြမယ့်အမှတ်တင်ငင်သားလေးတွေပါပြီးတဲ့ဘွားမှာအောင်မြင်တဲ့လူတယောက်ဘလို့နယ်ပယ်မှာဖြစ်ပြီးအောင်မြင်တဲ့လူတယောက်ဖြစ်ရမယ်လို့ဒါအမှတ်ပေးပါအခုပြမယ့်အချက်လက်တွေတိကျလေးကြည့်ပေးပါနော်ဂျာကတော့လက္ခဏာမှာနည်းနည်းလေးတော့ရှုပ်သွားပါလိမ့်မယ်တို့မယ်လဲကြည့်တတ်ပါတယ်တိကျလေးကြည့်တဲ့အောင်ဆွဲထားပါနော်ဒါကဟိုလွယ်လွယ်နဲ့ကြည့်လို့ရအောင်တိကျလေးအမှတ်သားပြုထားပါတယ်တိကျကြည့်ပါဆရာကူပြတဲ့အချက်လက်တွေကဥပမာလွယ်လွယ်နဲ့ပြောမယ်နော်တိကျလေးနားတော့ပါဂျာကဩဇာအနာလိုင်းလို့ခေါ်တယ်လူတယောက်မှာဩဇာအနာကြီးမားတဲ့ပုံစံတရားဖြစ်ဖို့အရေးမှာဒီလိုလမ်းကြောင်းတွေရှိဖို့လိုသေးတယ်။တရားလေးနားတော်မှာနော်အရေးကြီးပါတယ်။လူတယောက်မှာဩဇာအနာဖြစ်ဖို့အရေးမှာဒီလိုလမ်းကြောင်းတွေရှိဖို့လိုသလိုဒီနေရာမှာဆက်ဝိုင်းရှိဖို့လည်းလိုပါတယ်။ဥပမာဒီနေရာမှာဆက်ဝိုင်းရှိဖို့လည်းလိုပါတယ်။ဆက်ဝိုင်းခေါ်ကြဖို့ပေါ့။ဒီနေရာမှာလည်းဒီလိုဆက်ဝိုင်းတစ်ဝိုင်းရှိဖို့လိုပါတယ်။ဒီနေရာမှာအဲ့လိုဆက်ဝိုင်းတွေပါတဲ့လူတွေများစွာမြင်တွေ့ဘူးပါတယ်။ဆရာကုနောက်ပိုင်းမှာဆရာဒီမှာလက္ခဏာလာကြည့်တဲ့လူတွေဘာတွေတွေ့ရလဲ။အဲ့လိုလူတွေတော်များများတွေ့တယ်။အချို့တွေကတကယ်အကြီးကဲဖြစ်နေတဲ့လူတွေပါတယ်။တကယ်ပဲအကြီးကဲဖြစ်နေတဲ့လူတွေပါတယ်။အဲ့ဒါလူတယောက်မှာပေါ့အကြီးကတယောက်ဖြစ်မဲ့ကံတရားမှာဒီလိုချက်နဲ့ဒီလူလေးတဲ့ဩဒါနာကောင်းမှုအရေးမှာသူတို့ဘာကိုလွှမ်းမှုခံမှုမှာဒီလိုချက်ဒီလူလေးဒါကရှုပ်ချက်ခန့်တရားလောက်ထားတာမဟုတ်ဘူးမြင်အောင်လို့မို့လို့ညာကလိုက်ဆိုတော့ပြတာတာတကယ်တော့လက္ခဏာပေါ်မှာလည်းအဲ့လိုပုံစံရမှာတော့သိပြီတော့မဟုတ်ဘူးသူ့အနေနဲ့ကလမ်းကြောင်းလေးတွေပြေးနေတာလေးတွေဩဒါနာလိုက်တချို့ကဒီလိုအရေးတွေပါတယ်တချို့ကအမျိုးစုံပေါ့တို့မြအောက်ကပါရင်တော့မကောင်းဘူးလို့ပြောကြတယ်မိမတွေပါရင်လိုက်စားတယ်ပေါ့ဒါကတော့အဲ့လိုမဟုတ်ဘူးအဲ့ဒါဒီနေရာမှာအကြီးကတယောက်ဖြစ်မှာဒီလိုကံတရားအရာမှာဆက်ဝိုင်းတစ်ခုရှိရမယ်ဒီနေရာမှာဆက်ဝိုင်းတစ်ခုရှိရမယ်တို့မြင်တယ် तू ကအတိုက်ခိုက်တော့ရမ်းမဲများလိမ့်မယ်အတိုက်ခိုက်ကြမှာမယ်လွတ်မြောက်အောင်ရုံးထွက်နိုင်တဲ့လူတွေမှာပါတတ်တယ်အတိုက်ခိုက်တော့ရမ်းမဲများမယ်တို့မြင်တယ်ဘယ်လောက်ကြီးပဲတိုက်ခိုက်အဆုံးသတ်မှာအောင်မြင်မှုကိုမုတ်ချမသွေရရမယ်နော်အဲ့ဒါချက်ဒါမှလည်းဆရာကလက္ခဏာတယောက်ရဲ့ဥမာဗျာဟောတဲ့နေတဲ့ဆရာတယောက်ရဲ့လက်ကိုဆရာကဆွဲထားတာနော်ဒီကြားလေးကြည့်ပါဘလို့ကောင်းကျိုးတွေပါမှာလဲပေါ့နော်အဲ့ဒါလေးဆရာကြည့်ပါမိမိလက်မှာပါခဲ့ဘလို့နေရာမှာပါပါအချက်လက်တွေမှာတခုတလေမှပါရင်တော့မှကောင်းကျိုးရမယ်စွမ်းရည်ရှိတယ်ဆိုတာပြောခြင်းလို့သေချာလေးလာပြီးဆွဲထားတာပါအဲ့တော့ဆရာပြောတာကဒီအချက်လက်လေးဒီနေရာမှာစက်ဝိုင်းပါမယ်နောက်တစ်ခုကဥပမာဗျာဒီလိုဥစားဘယ်နဲ့ညာနေမှာပါရင်ကျေးသေးပေါ့အကြီးကတောင်ဖြစ်ရမယ်ဘယ်ညာမှာဝါလုံးနေပါရင်အကြီးကတောင်ဖြစ်ရမယ်ဒီနေရာမှာနှစ်ခုလုံးပါရင်ကျေးသေးပါဖြစ်ကိုဖြစ်ရမယ်မဖြစ်လို့မရဘူးတဲ့အဲ့ဒါတစ်ချက်ဒီနေရာမှာကြည့်ပါအတက်လမ်းကြောင်းရဲ့ဒီနေရာမှာချာဘူးလေးပါတယ်အဝိုက်တန်တာလေးအဲ့လိုပုံစံလေးပါတဲ့လူကလည်းအကြီးကတရားဖြစ်ရမယ်ငွေကန်ကောင်းရမယ်ဒါကောင်းတဲ့ချက်မကောင်းတဲ့ချက်ကပြီးကြမှာပြောမှာနော်ဒါကချင်းနေပါတာကငွေကန်ကောင်းရမယ်ဥပမာနော်ငွေကြေးဥစားကဏ္ဍရမှာထူးထူးခြားခြားကိုကောင်းရမယ်အဲ့မှာထူးခြားတဲ့လေးချက်လာပြီးအရင်တစ်ဖက်ကတခါပြောထားတယ်စာရည်လေးနဲ့မျှထားတယ်ဟိုးအရင်ဘက်ကမှာစာရည်နဲ့မျှထားတယ်ဒီနေရာမှာအတက်လမ်းကြောင်းနားမှာဒီလိုလေးတွေအပေါ်လည်းမတိအောက်လည်းမတိပဲချင်းနေပါဘွားမှာချမ်းသာငွေရရမယ်အောင်မြင်မှုရရမယ်ကြီးဝထူးထက်ရမယ်တော်တော်များများကိုဘုရားမှာငွေကတရားရမှာကောင်းတဲ့လူတွေမှာပါဘူးလေ။ဟောအရေးကြီးတဲ့ချက်လာပြီ။ညာကြည့်ပါ။သူ့ဘုရားမှာအဓိကအမတ်သားကပေါ်ထွက်လာတာမကြသေးဘူး။ဒီအမတ်သားလေးက4000กว่าလေးရ။ဒီကံတန်းကြောင့်အရာကမရှိဘူးအရင်နေရ။ဝိနေရမပါဘူးပဲဗျာ။နောက်ကျမှပေါ်လာတာပေါ့ဥမာ။အဲ့မှာကံတန်းကြောင့်သွားလာဥမာတစ်ပြက်နှစ်ပြက်သုံးပြက်လေးချက်နဲ့ကံတန်းကြောင့်လည်းရေးလေးပဲတက်နေတယ်။ဒါပေမဲ့သူ့မှာထူးခြားချက်ကတော့ဘယ်နေရာမှာလဲကြည့်မယ်မေးမယ်ဆိုရင်ဒီ4000กว่าလေးကြည့်ပါ။ဒီ4000กว่าကဘယ်ကနေပေါ်လာတာလဲလို့မေးမယ်ဆိုရင်ဒီမှာစနေကျုံကောင်းမှာစနေထီယိုကျန်လမ်းကြောင်းကပေါ်လာတာပါသူ့မြင်တယ်သူ့ရဲ့ကန်လမ်းကြောင်းကတော့ဒါအစနေရမရှိဘူးဒီမှတ်သားတွေလုံးဝမရှိဘူးဒါလေးပဲပါလာတယ်အဲ့မှာဒီမှာတိုးတက်ရေးလမ်းကြောင်းတွေဒါလေးကဒီလိုလေးပြေးနေတယ်အဲ့မှာအဲ့မှာသူ့ရဲ့ထူးခြားချက်ကဒီကန်လမ်းကြောင်းကနောက်မှာပေါ်လာနော်ဆရာပြောတာကဒီနေရာလေးကနေဒီကလေးတော့ကွယ်လေးပေါ်ပြီးပြီဆိုမှဒီကွယ်လေးကစပေါ်တာဒီကွယ်လေးလေးတော့ကွယ်ပေါ်ဒါလေးစပေါ်တာဒါလေးစပေါ်ပြီးလေးတော့ကွယ်ပေါ်ဒီအားမှာတရားလေးတော့လာတယ်အဲ့မှာသုံးမျိုးပေါ့သုံးမျိုးမှာကောင်းချင်းလေးတွေဘယ်လိုချက်လဲဆိုတော့မှတ်တာပါလက်ကလေးအောင်မှာဒီလိုလေးတော့ကွယ်ပါရင်ရယူရဆိုင်တော့ကျင်းသေးပါဘွားမှာငွေကန်ကောင်းတော့မယ်ထီပေါတော့မယ်ချမ်းသာတယ်မယ်ဘွားမှာသူတို့ကလည်းမတူဘူးဘောနော်ထူးထူးခြားခြားကိုကောင်းတော့မယ်ဆိုအနေထားရမှရှိတယ်ဒီနေရာမှာ၄တောင်းကွက်ပါလာပြီဆိုရင်ဒီအောက်ကနော်ဦးကောင်းလမ်းကြောင်းကဘွားနေမှာလမ်းကြောင်းလေးတစ်ချောင်းဖြေးလာပြီဆိုရင်ရှာကန်တော့လှုပ်ချင်တာလှုပ်တော့ထီနေပါရင်ထိုးတော့ထီပေါတော့မယ်ဒါမှမဝင်အောင်မြင်တော့မယ်ချမ်းသာတော့မယ်နော်အဲ့ဒီမှာသူ့မှာထူးခြားချက်တွေဒီအားလေးတွေကအရင်နေ့ကပေါ်ပြီမယ်လေဒါလေးတွေကထောက်ပတ်လမ်းကြောင်းနောက်မှာပေါ်လာတာဒါသူတို့အောင်မြင်တော့မယ့်အချိန်မှာဒါလေးကပေါ်လာတာဖြစ်တယ်အော်ထူးထူးခြားခြားဒီကဥစားလေးဆိုရင်ဒါကနောက်ပိုင်းမှာပေါ်လာများတယ်လူတယောက်မှာကံကောင်းတော့မယ်ဆိုရင်ဒီညာလေးမှာဒီလိုမထိတိတိလေးနဲ့လူလေးတွေပေါ်လာတာရှိတယ်အပြေးလေးတွေတချို့ကတော့ကပတ်လို့ခေါ်တာကပတ်ကတော့အဲ့လိုမျိုးကပတ်ကဒီလိုသွားမှတော့ကပတ်ဒါကကပတ်မဟုတ်ဘူးနော်တူးတဲ့လမ်းကြောင်းခေါ်တယ်ဒါဆရာတို့လက်တွေမှာဆိုရင်ပြောရရင်တော့အဲ့ညာမှာအဲ့လိုလမ်းကြောင်းလေးတွေကဒီလိုကမလုတ်ခင်တည်းကနဲ့စပေါ်လာတာနော်အဲ့ကအကွက်လေးတွေဆိုရင်လည်းဥမာနောက်ပိုင်းမှာပေါ်လာတဲ့အနေအထားမှာရှိတာပေါ့
တို့မင်းလေဒီမတ်သားကဘွေသုံးပေါ်ပြီးမှဒါလေးကနောက်မှာထောက်ပတ်မှုပေးတာဒါလေးကနောက်မှာပေါ်လာတာဒီမတ်သားလေးမပြောက်သေးဘူးအဲ့ဒီကထီပေါက်တက်တယ်အဲ့ဒီကချမ်းသာတက်တယ်အနေထားတစ်ခုရမှာကိုယ့်လက်မှာဒီနေရာနေမှာဒီလိုလမ်းကြောင်းလေးပါပြီဆိုရင်တိချာမှတ်တာကထီထိုးပါရာခိုင်နှုန်းမင်းထီပေါက်တက်တယ်ရာခိုင်နှုန်းမျိုးပေါ့ငွေကန်ကောင်းလိမ့်မယ်ဆရာကဘာကြောင့်အဲ့လိုထူးသန်းတာကိုပြောတာလဲဆိုတော့ဒီကန်လမ်းကြောင်းကိုဆရာကအခုပြန်ပြောတော့မယ်ဒီခုနဒီမတ်သားပါတယ်တရားပါတယ်တရားပါတယ်အစလည်းကတရားပေါ်တယ်နောက်ပထမတရားဒုတိယတရားတတိယတရားဒီသုံးကြောင်းပေါ်လာတော့ဘဝမှာအကြီးကြီးရဖြစ်ရမယ်အဲ့မှာလူတယောက်မှာကံလမ်းကြောင်းမရှိဘဲနဲ့ဘာကြောင့်သူကဆရာကောင်းတယောက်ဖြစ်မှာလဲဘာကြောင့်အောင်မြင်မှာလဲဘာကြောင့်ထိုးတက်မှာလဲပေါ့နော်ဒါအဲ့လိုချက်လက်လေးတွေပြန်ပြီးတော့လေ့လာရမယ်အဲ့ချိန်မှာတွေးကြည့်ချက်ကတော့သူ့ရဲ့ကံနေရာကဒီနေရာမှာသွားပြီးတော့ပေါ်တယ်အင်္ဂါဂျိုတိုက်ခိုက်နေရာမှာသွားပြီးတော့ဆက်ဝိုင်းနေကြာဘူးတွေပေါ်လာတယ်ဆက်ဝိုင်းနေကြာဘူးတွေပေါ်လာတာဖြစ်တဲ့အတွက်သူဟာအချင်းတွေပဲအောင်မြင်ရမယ်တဲ့ဥပမာအောင်မြင်တဲ့လူတယောက်ဘယ်လိုတွေအောင်မြင်မှာလဲဆိုတော့နံပါတ်၁ကိုယ့်ရဲ့နေပယ်အသီးသီးတိုင်းမှာခေါင်းဆောင်ကောင်းတွေဖြစ်နိုင်တယ်အခုလိုပါဆရာတို့လိုဟောပြောတဲ့ဆရာတယောက်ဆိုရင်လည်းအတွေ့အကြုံကောင်းကောင်းနဲ့တချိန်လုံးနဲ့နာမည်ကြီးလာနိုင်တယ်နာမည်တက်လာနိုင်တယ်ပေါ့ဟုတ်ပါလားနောက်တစ်ခုကတကယ်ပဲဘုရားမှာအခြေခဲ့တဲ့အဖြစ်မဲ့ကံရမှာရှိတယ်ဒါကိုပြောချင်တာဟုတ်တယ်နော်အဲ့ဒါဒီလေးတော့ကွယ်လေးပါပြီးအောက်ကဒီဥကောင်းလမ်းကြောင်းဒီမှာအထောက်ပံ့လမ်းကြောင်းလေးတစ်ချောင်းပဲပါလိုက်တော့ထီတာထိုးတော့ထီပေါက်ရမယ်ဒို့မဟုတ်စေဘုရားမှာကြိုက်တာလုတော့ကိုလုချင်တာလုတော့ကိုမိုင်စီမိုင်လုချင်တဲ့ဆိုရင်လေးတော့ကပါရင်ဒီလမ်းကြောင်းကိုကြည့်ပါသလားမပါဘူးလားပါပြီဆိုရင်ချိန်စီပါလို့ဒီကံလမ်းကြောင်းကိုမကြည့်ရင်တော့ဟုတ်တယ်နော်ကိုယ်ကဒီဝိုင်းလှုပ်ချင်နေဆိုရင်ဆရာပြတာကဒီလိုဒီလိုအွက်လေးပါပြီဆိုရင်လှုပ်တော့မတို့မှမေးမနေနဲ့ရဲတဲ့တဲ့လောက်ဆရာအမတ်ခံတယ်ဖြစ်ကိုဖြစ်ရမှာအမတ်ခံတယ်ဘာကြောင့်လဲဆိုတော့လက်တွေ့အကျိုးကျေးဇူးခံသားငွေရမှာရတဲ့အမတ်သားခေါ်တယ်ဒီအမတ်သားရဲ့အကောင့်ကျူကဒီကံလဲကြောင့်အထောက်ပံ့လေးသူ့ကိုထောက်ထားပြီးသိချင်းနေပါဘွားမှာအောင်မြင်ရမယ်ငွေကြေးဥစ္စာကံတွေကနေတင်ရဆက်ဝင်ငွေလည်းကောင်းမယ်လှုပ်ချင်တာလှုပ်လို့ရမယ်ဆိုတဲ့အမတ်သားမျိုးအဲ့ဒါလေးကလည်းပါပြီဒါလေးကလည်းပါပြီဒီဥစ္စာလည်းပါပြီဒီဥစ္စာလည်းဒီမှာပြေးသွားပြီဆိုရင်ပြန်မပြောတော့တဲ့ကျင်းဒီပါအောင်မြင်ပြီဟုတ်တယ်နော်အဲ့တော့ထူးသားချက်လေးလာပြီခုနတရားလေးပါပြီးတော့ဒီကံလမ်းကြောင်းမရှိဘူးနောက်မှပေါ်ပေါက်လာတာဒီမှာကြည့်ပါဒီလိုအပြက်ပြက်လေးပေါ်လာတို့မင်းလေးပေါ့နော်ဒီနေရာလေးမှာကံလမ်းကြောင်းလောငယ်သေးချင်းကမှလုံးဝမရှိတဲ့ကံလမ်းကြောင်းဘာမှပွားမှမကောင်းတဲ့အမှန်သားပဲတို့မင်းလေးသူ့မှာပါပြီးတော့ခုမှရေးလေးပေါ်ထွက်လာပြီအပေါ်မှာထောင်ပြီးတက်သွားတယ်အဲ့မှာကြည့်လိုက်ပါဒီလိုလေးသွားတယ်ဒါဆိုရင်ကျင်းဒီပါပြောစရာမလိုတော့ဘွားမှာညာအလုံးကအောင်မြင်ဖြစ်တင်နေနေဖြစ်သွားပြီပေါ့မိမိရဲ့ရည်ရွယ်ထားတာမိမိစိတ်ကူးထားတာတွေကအားလုံးကဒါလောက်ခွင့်ရသွားပြီပေါ့ဘွားမှာအောင်မြင်မှုပဲရှိတယ်ဒါပေမဲ့လည်းနာမည်ကိုသိကကြော်စောတတ်တယ်ဒါလေးတစ်ချက်မှတ်တာပါထူးခြားတဲ့တစ်ချက်ပြောပါမယ်ညံမညာလမ်းကြောင်းကိုပြောပါမယ်ဒါကြကြည့်ပါဥပမာလို့ကြောင့်ညံမညာလမ်းကြောင်းဒီမှာစိတ်အပြာရောင်လမ်းကြောင်းနှကြောင်းပြတာအခွာလေးနှစ်ခွတချို့တွေကဒါကကံလမ်းကြောင်းလို့ခေါ်တကယ်တော့ဥပမာလို့ကြောင့်ညံမညာလမ်းကြောင်းနှစ်ခွထောက်ပံ့လမ်းကြောင်းလို့ခေါ်ပါတယ်ပြောရရင်ငကြင်းမီးခွလို့လည်းခေါ်တာပေါ့လူတယောက်မှအဲ့လိုအခွပါတဲ့လူတွေကိုပါတဲ့လူတွေတော်များများရှိပါလိမ့်မယ်ကိုလည်းကိုကြည့်ကြည့်ပါကိုကအောင်မြင်တဲ့လူလားဆိုးရတဲ့လူလားဟုတ်တယ်နော်ဥမာငကြင်းမီးနှစ်ခွဆိုတဲ့အထိပ္ပာယ်ကဘယ်လိုပုံစံရမှာပြောရတယ်ဆိုတော့ဒီခုနဒီအကောက်ကခုနဟိုဘက်မှာဆရာပြကတဲ့အခွဲလိုပါပဲဒါလည်းညံမညာလမ်းကြောင်းငကြင်းမီးနှစ်ခွပါပညာမတက်တော့မှခေါင်းဆောင်ကောင်းတရားဖြစ်နိုင်တယ်ဆိုတဲ့အနေထားမျိုးတွေသူကပါထားတဲ့အမှန်သားဖြစ်တယ်ဟာမင်းကဟုတ်ပါမလားကွာပညာမတက်ပဲနဲ့ခေါင်းဆောင်ကောင်းတရားဖြစ်မှလားဆိုတော့ဟိုလာခဲ့ပါအချက်လည်းနဲ့ဒါကြကြလာရှင်းပြပါမယ်ဒီနေရာမှာပြောရင်တော့နည်းနည်းလေးဟိုပါသွားမှသလိုပေါ့နော်တိတ်ပြီးမပြောတော့ဘူးအဲ့ဒါဆိုဆရာပြကရှင်းရှင်းလေးပါမယ်ဥကောင်းလမ်းကြောင်းညံမညာလမ်းကြောင်းနှစ်ခွပါပညာမတက်တော့မှခေါင်းဆောင်ကောင်းတရားဖြစ်မယ်ထူးခြားချက်ကဒီမှာအစနဲ့ပေါ်ထွက်လာတာဒါလေးပဲရှိတယ်ဒီကနေအောင်လမ်းကြောင်းအကွေလေးကဒီဘက်မှာသူမဆက်သေးဘူးဒီလိုလေးဆက်သွားတော့အခုမှဆက်သွားပြီပေါ့ဆက်သွားပြီဆိုတော့ဒါကြီးဘာကြီးဖြစ်တတ်တာလဲမေးတော့အဲ့ကအနေထားကလူတယောက်မှာကျင်းနေပေါ့ငွေကြီးနဲ့ပတ်သက်တာလေဘယ်လောက်ပဲတိုက်ခိုက်တိုက်ခိုက်ခက်ခဲကြမှာပဲလွမြောက်အောင်ဆက်ဆောင်နိုင်တာရာခိုင်နှုန်းအမြင့်ကောင်းမယ်တဲ့ဒီလက္ခဏာရှင်ကဒီဘက်မှာတကယ်ပဲကောင်းစားနေတဲ့အနေထားမှာရှိတယ်လောလောလတ်လတ်လည်းကောင်းစားနေတယ်ပေါ့ဥမာငွေကြေးဥစ္စာအဆင်ပြေနေတယ်ချမ်းသာနေတယ်ပေါ့မချမ်းသာတော့မှအဆင်ပြေတယ်ပေါ့ဥပမာဟုတ်တယ်နော်ငွေဝင်လည်းကောင်းတယ်ပေါ့သူအချိန်ကာလမှာပေါ်လာတဲ့အမှတ်သားအရေးကြီးတယ်လူတယောက်မှတကယ်အောင်မြင်မယ်ဆိုရင်ဒီနေရာတွေမှာအဲ့လိုဝိုင်းနေတာပါလာရင်တိုက်ခိုက်ကိုအများကြီးမယ်ဘယ်လောက်အကြီးပဲတိုက်ခိုက်ရှိကြီးခက်ခဲတဲ့မှာရုတ်တွက်နိုင်တဲ့အနေအထားမျိုးကိုသူကဟောလို့ရတဲ့အမတ်တင်ငရာပိုင်းဆိုင်ဖြစ်တယ်အဲ့ဒါဒီတစ်ချက်ရေးကြီးတယ်အဲ့ဒါဒီအောက်မှာဒီလို၄000ကျော်လေးပါပြီဆိုရင်လုပ်ငန်းရှင်တယောက်လည်းဖြစ်တတ်တယ်လို့ဘွားမှာဆရာတယောက်လည်းဖြစ်နိုင်တယ်ခေါင်းဆောင်ကောင်းတယောက်လည်းဖြစ်နိုင်တယ်ဒါပေမဲ့အချက်လက်တွေတော့များစွာရှိမယ်လေဒါကတော့လက်တစ်ခုကိုအမိပြုပြီးတော့ဟောပြောတဲ့ဒါကအနေအထားလေးဖြစ်ပါတယ်ဟုတ်တယ်နော်အများကြီးရှိပါတယ်အဲ့ဆရာပြောတာချင်းချင်းလေးပါကြာဘူးပါမယ်နော်ဒီနေရာမှာဆက်ဝိုင်းနှဝိုင်းရှိရမယ်တပုံတဲ့နဲ့ဘယ်ညာမှာပါရင်ကျင်းနေပေါ့ဆရာတယောက်ဖြစ်ရမယ်ခေါင်းဆောင်ကောင်းတရားဖြစ်ရမယ်တွေးခွန်ပိုင်းဆိုင်မှာနေကြတယ်လောမဖြစ်နိုင်ဘူးတဲ့တော့ဒီနောက်ကအတက်လဲကြောင့်အခွနေရမှာအဲ့နေမှာ၄000ကျပ်ပြည့်တတိကံပြည့်အပေါ်မတိအောက်မကြီးဆိုရင်ကျင်းနေပေါ့ဘုရားမှာဥသာရာကောင်းတဲ့ချမ်းသာကြွယ်လာဖြစ်တဲ့တယ်အဲ့နေရာမှာပါတော့ပါတယ်ဆရာကြီးထိနေတယ်ဟိုဘက်ဒီဘက်တွဲနေရဆိုရင်တော့အနေငယ်အနောက်ချက်များမယ်တဲ့ဒိဗေအဲ့ဒါဓာရီတို့တစ်ခုဆရာပြောချင်ပါတယ်ဓာကြည့်ပါသူ့ဘုရားမှာခုနဓာရီကပေါ်မလာဘူးယင်းနေရမပါဘူးဒီလမ်းကြောင်းရဲ့နှလုံးသားလမ်းကြောင်းရဲ့ဥကောင်းလမ်းကြောင်းရဲ့အတန်လမ်းကြောင်းဒါတွေကမရှိဘူးဒီကံလမ်းကြောင်းဆိုတာလေဝေလာဝေးမရှိဘူးဒီဥဒ္ဒါလေးကတော့ပါတယ်မချင်းမချားအမှန်သားလေးအတန်လမ်းကြောင်းရဲ့အစားတဲ့တွေမှာမချင်းမချားအမှန်သားလေးလို့လေးပါတယ်
Now jadi tu, tuan lepas dah tu ini koloma yang mereka ni aga, yang mereka ye ciri tu ni thaya. Koloma yang mereka kudu kan ya, yang mereka ye ciri cebu. Biar kan yang cendana yang koloma yang mereka tebebu fasaane ni thamiu. Jutia mah, dalam jauh tu mah ngajimili barang kenapa biasa. Tapi kalau ngajimili barang tu lah guna siapa ada cendana, ngajimili tu lah dalam jauh kuar cima, dilu lama lah ngajimili kuara. Dilu dalam jauh saudara mah dilu di lain le, ngajimili kuau. Jadi kata lah jangan dilu labi di tema lari tu yang miba kan kau ni ni, kau ni mah miah sih ni, kau ni mah mesti leh tuan ni ni, uga. Tu mene hobi oleh siapa dia, lakukan siapa dia, kau tujuan kau ini kau tu lah, tu cara caca ni lah siapa ni ni, tu cara caca ni lah hobi ni ni. Siapa dia dilu lagi leh lupa mahu, siapa nyemit lah, siapa tetap lah gu, biar ni lah miah gu bila cuba ni. Kau ni lah dilu ni ni tanya mah cila ni mah cuci lah kau tuan ni, tu mene sana ni lah sini ni, siapa sini sini mene cuci tuan lah. Jadi nama dia ada sana ni ni, tu cari nale ni kuah, sini ni tu ceri mati ya me. Aduh, luaran mah, kau dah kau ni apa pun ye mah, dini mah, cendera di, walau ni di, cakap urus sewa ni siapa, dini mah di lupa nanti siapa, jali le papa, jali le papa, cendera papa mah, awam ni luar siapa, tu mah, ni dengan yang cuti siapa ni, aduh, di cendera di, di jali cakap sudah mah, biar apa siapa ni, aduh, siapa aku biar ni pada tu, mimi lah mah, belu cendera di bale, belu tinggi dari bale sura, dah kalau, dah aku tiga siapa biar cuti mah, aduh, siapa di, kah hore cuti mah puno, nampi mah dia siapa le tu ni mah, perit siapa lekna siapa mah, cuti biar mah. Aduh, alam buku itu ada cuma siapa ni negara tujuan apa? Umat siapa cuma guru siapa yang wira liriga? Ya, mama siapa dia yang membiwa lu membiwa? Ada cello membiwa. Guru siapa orang cello dia? Kula mat kuku kaini musim jadi apa? Tama usang ni negara orang orang dia piame. Jaga ni apa le mimi ni negara? Jika dia le piame, mereka ni le kau ni le. Jaga, permaisuri apa juga le? Di tadi kan dah jual cabu le, macam ni tinggi tadi ada. Cengah ya pola lah. Kuna amat ada luaran apa? Lagi dah hore tu raga. Amat ada kau ni kau ni lu tama jono. Ini wah ziri dengan balu tu, china pun tua biolai tu, meja tu, sebab apa? Ada mula lagi na belu, balu tu, mula lagi na keluar macam na tuja lepas, so dia cakap na lagi dia. Ini ada guna main macam biro, bukulah saya malu. Jadi ni mah ziri lepas china pun tua biolai biolu meja tu. Kalau yang tamu agak na, balu itu kau jauh bim. Orang dua mula lagi na asurah, mereka mimi sini biang lori. Inang kue dan dia kau, inang kue yang itu tua biolai biolu, cakap lori meja. Dua mula cobi tiga si thai no, ti thai no, inang kue dan dia kau. Kau malu tiada apa jodoh, kau asin yang dua itu bukan lo. Jangan itu, luar mana cuma kau malah cuma cuma malu, lakukan apa biar lu jalan. Sesiapa cik ada mesti ni nyata sih, tiada kau gu, lakukan dia umian muda kau gu lila lagi. Luar yang macam macam itu pergi lagi. Siapa hobi tu macam ini bawa betang sura. Kalau sama tiada lagi mati ni tak ni lama lo. Ada macam siapa ni siapa muda macam tu. Siapa sih mana? Aduh, kalau yang baru dah cina macam tu macam mana? Curi kah? Lepas itu lu mula muda dulu biar jalan. Siapa lu tinggi dia? Lepas itu dia muda. Lepas ini cina memang dia lembik lembikan, okey no, baca oleh itu, tu lembah sokong dah sih, jadi macam apa? Saya tiga ni pelajar cina, naui yang mahu no, saya ini cibiru, saya ibu tu panen cina, malai ni parah mew, biasa ni ni lu tuan mew, cina ni ni macam cina mew, ada muda ni ni pih, saya udah nak lebih baru, saya ini ni lebih baru lembah lebih baru, saya ni hole cina saya dia apa baru, no, cari cina pinjam dia ni terbeli apa baru, di luar ni ni macam kayu baru, cedut di mana no, saya ni ni dia lembah baru no.